Myanmar Coffee is Iyada, Grand Palace Myanmar Coffee Mix. 怎么样？你妈的，现在老天了，旁边老皮我呢，帮买都出门老皮，哎老皮，老大我呢，阿库家罗，哎现在变老皮嘛，你妈这边累啥了，瘦了，哎，个人嘞训练表嘞，录起来嘞，把嘞，比如你妈有几下嘞，不然在队友嘞，阿老皮我呢，阿老表嘞，你面试起来嘞，把哎，医院在呢，你妈这边搞了嘞，清洁的我呢，因为帮咱家，哎，人些看家罗，哎，咪。 你那大公交那一晚搞大路路没有，我呢，哎，看家伙，你妈路路也的，第四所啦，路路撇到啊！好，那就那啥啊，你妈身上我呢，你妈白羊嘞，一路，首先呢，首先呢，家里我呢，他们，你妈后天原妈妈们说的，那鸡蛋，等于来走，天哪，你比如你妈果然来，后三脚的，三脚大了，等于没路路搞那嘛我呢，后三线上那上坡上，那真的那老水你妈，开始飙那嘛嘞，哎，天家伙，你妈一路三脚在里撇到嘛，你白羊嘞呢，一路来没天路走来。 没有，那不代表了。哎，那我呢？比如你妈呢？一路七十公里路标价，他们哦，都说嘞，你妈一样七十块价，你妈随便你别洗嘛嘞，一样叫价。哎，好，随便你要别洗要嘛喂，我刚呢随便你了，哎，监控弄嘛喂，我呢，一路没有洗不价，哎，哎，你妈一样标了的了，一路没有过路洗不标价，所以嘞，你妈来去有洗吧没了好。 当然那是面部体内，小孩先不要动了，喏，所以你妈咱们一路好，但你妈碗里啊，被收他，喏，阿个阿妹呹，哎，阿婆里有呹，手比较收来着，喏，咱们阿婆你偏吃来点看，咱们这边的刚弄收他的，都拢有喏，哎，阿拢有喏，妹妹也来，刚弄收，快没表嘞，阿婆人得啦，里边露露牙，哎，所以你妈对吃那碗吃面里来，边露没表，阿婆先不收，路线来的，搞了收他来着，东阳面还没有表，东南有西边好，哎，等下阿面啊，阿面一边表嘞啦。 อ่ะลูกก็กลัวไอ้ว่าไอ้พี่แม่ได้ไม่ได้จ่ายไปไหมเยอะเลยนี่ว่าสิเทมาฟรีเลนโลคันซาเจอลูกเปล่าเราเปล่าติงกิ้งโลอ่ะลูกยังเปล่าเลยล่ะเลยเลยเชียร์นี่ว่ากลัวไอ้เลยยูนิเวอร์ซิตี้ช่วยอะไรเปล่าเราไม่เอาลูกก็กูจะโดนเลยอ่ะลูกยังเล่นว่าเราเทนะว่าเราเปล่าเนเน่กูเลยเปล่าเลยอ่ะงั้นไงว่าเราจ้างเอชูเตย์อ่ะลูกจูเชียร์ไปตอนนี้ยานี่เปล่าเด็กแก่โอ้ไลฟ์เทลนี่ว่าเด็กแก่ยาวตัวเลยอ่ะล
့နော်တွေ့ရတဲ့အခါကျတော့ညီမကိုယ်တိုင်လည်းအဲ့လိုမျိုးပို့ပြီးတော့ဘွားမနေရအဲ့လို enjoy ဖြစ်တယ်အဲ့လိုအဲဒီအနုပညာတစ်ဖက်လုပ်နေတဲ့ဟိုဒီအပြင်လူတွေရဲ့ lifestyle ကိုလည်းညီမပျော်ရဟုတ်ဟုတ်ပါဆောင်ဝဲကြောင့်စိတ်ညစ်တာတစ်ဆောင်ဝဲနည်း stress များတာပေါ့နော်အဲ့ဒါအကုန်လုံးလည်းသိရတယ်တက်ကတူအကြောင်းသားအကြောင်းသူတွေကအဆောက်ကြုံမလုပ်တာများရတယ်လေဆိုတော့ဆောင်ဝဲနည်းမှစာရဲအဲ့လိုပြီလာတဲ့အခါကျတော့အဲ့လိုနည်းနည်း stress များတာပါကျန်တာတော့အဆင်ပြေပါတယ်ဟုတ်ညီမလည်းတခြားအကြောင်းသူတွေလိုပဲဟိုစာဆောင်ဝဲဝေးနေလို့ရှိရင်တစ်ချိန်လုံးအဲ့လိုအတန်းတက်မယ်ပြီရတဲ့အပြင်သွားမယ်မုတ်စားမယ်တကယ်ကျင်းနေရှောက်သွားမယ်အချိန်ကုန်မယ်အဲ့လိုမျိုးတွေမှာညီမလည်းပါအဲ့လိုပျော်ပျော်နေတဲ့ type ပေါ့နော်လုံးဝစာချဖို့ type မဟုတ်ဘူးဆိုတဲ့အခါကျဒီလိုအချိန်မှာပြင်ပန်းတော့အဲစာချဖို့ဟာလာဘယ်လိုပြောရမလဲလိုအပ်လာရင်တော့ညီမကိုယ်တိုင်စိတ်ကအဲ့လိုမျိုးပြောင်းလာရင်တော့အဖြစ်ဖြစ်မှာပေါ့နော်ဒါပေမဲ့လောလောဆယ်တော့ဖြစ်ဖို့ကညီမကိုညီမမမြင်သေးဘူးဒါပေမဲ့ညီမဟိုကိုယ်တိုင်တကယ်ဝါသနာပါတဲ့ psychology ကိုတက်နေရတော့လို့လည်းပါတယ်လေအဲ့ဒါဆိုတော့ညီမအဲ့လိုစာတွေကိုခတ်တယ်လို့လည်းတိတ်မမြင်ဘူးပေါ့နော်အဲ့လိုကိုယ်နဲ့အဆင်ပြေနေရဲအဲ့တော့ဟာစာတွေကိုနားလည်နေတယ်အတင်တော့ကလေအဲ့တော့ညီမကတ်လို့ဖြစ်တာဟုတ်